我们家名字叫麒麟流线。先别玩了，行吗？那先别玩了，行吗 ？OK 吧。เอพีพีเอจะมีอะไรจริงจริงจะมาเลยอาชีพไปเนาะอกงน้องที่แท้มาโอ้จะจ้าไปอกงน้องอะไรมีอะไรจริงจริงจะมาเลยเอพีพีเอจะว่าไอ้เราอกูนานๆทุกทีส่วนนี้เราใช้งานในรอบเบรกมีอะไรอย่างไรติดเนาะใช้งานในรอบเบรกเถอะนานๆช่องมาเปลี่ยนตัวอย่างเนาะอกงน้องก็เลยทำงานซาบีกันทันทีช้าส่วนนี้นานๆช่องเนี่ยมันมาเปลี่ยนวิวด้วยแบบเนาะพอป้าป้าหน้าตัวอย่างมาโอเคเพื่อที่จะมาฟงนี่ช่วยจ้าบ้านเนาะจ้าทีเท่าฟงเนี่ยจีเท่าสักคนเนี่ยจีอะไรฟงโซเชียลมีเดียเลยต้องเนี่ยสิยังรู้นี่ยังรู้นี่มาสู้
นั่นนายชอบไม่ใช่ตาพิสูจน์ว่าเซลล์สมองของเราเส้นได้ผิดหรือดำจริงฉันไม่ใช่บาร์บี้ใช่ไหมโอเคพี่บาร์บี้โอเคป่ะโอเคอะแล้วส่วนนี้ฉันก็ฉันก็ transition เนี่ยมาโอ้ตะคุ่มไม่ใช่นามีชีวิตอ่ะคิดแล้วเปล่าเนาะที่ฟังเสร็จนี่สรุปเราเสร็จเราถ้าแทบจะคู่ตัวจีอ่ะเราถ้าแทบจะคู่กับแอนิเมชันจับอ่ะแอนิเมชันจับเนาะเราทุกคนแอนิเมชันก็ไปเลยส่วนสไลด์เทมมาเชียร์ซาเลยหรือตัวช้ามุกเทอร์ก็เนาะตัวแอนิเมชันเทมสรุปเอาไปอ่ะเราป้าป้าหลังเราก็จะรู้ไปแอนิเมชันเทมส่วนยังกูว่าที่ซาเลยโอ้ก็ซาใช่จะทำให้สแลมใหม่แม่ไอ้จะมาตัวที่ฮาเลยก็อาจจะวิ่งไปโอ้กูว่าเราดูยากอ่ะโอ้ที่แม่บ้านเราก็ไม่ยากโอ้ไปที่ตรงนั้นสองก็ซาเลยไม่ชาทางสแลมไม่ไปทางเนาะไอ้จะมาก็ซาชาเลยพอถ้าส่วนใหญ่ยังเล่นและลาไปโอ้กูรู้จะเน้นหาเลยไปรู้ยากเนาะแล้วกูก็ที่จะมาตัวพี่ท่าเลยมันใจกูถ้ารู้จริงเลยส่วนใหญ่ทางเอรูในแม่โมส่วนเดียวในไงแม่ถ้าส่วนใหญ่กูรู้จริงเน้นหาเลยไปรู้ยากเนาะแล้วตาลี่ดูจริงไงแม่โอ้โอ้ถ้าส่วนใหญ่ถ้าส่วนใหญ่โอ้แอนิเมชันนู้นทลายไปเนาะตัวแอนิเมชันก็พาเลยส่วนช้าๆเลยนะคนเนาะสวายหนูเก๋สวายหนูเล่เนี่ยแล้วไอ้ห่านี่ส่วนใหญ่กูก้าวเนาะหนูกูเนี่ยยาดูเนี่ยเนี่ยตัวเนาะเสียงเสียงใหม่ก็ไม่ค่อยปุ๊บยาดูนี่ส่วนเสียงจะมันจะเปลี่ยนคำที่ตัวนี้อันนี้มีชื่อเลยก็ซีมาพิมเนาะพอพิมพ์เลยส่วนเราใช้ใช้เล่เนี่ยเนาะออเรียนส์ก็ไลท์จี้ตัวเราสาวบลูมิ้งจี้ยังไงเดบิวต์จะมาไลฟ์ยูสังเกตมาพี่เด็ดเนาะแล้วจะเราก็ว่าที่ตัวนี้อันนี้มีชื่อเลยสังเกตจากเราเราดูอสินเบียแอนิเมชันเลยนะหูตาตาลิทัวร์ลายฮาลีก่อนเนาะยูยูลิเนี่ยไปทัวร์ลายแอนิเมชันเลยอาลีไปต้องซีจริงเนาะเรามีลิภาษาพี่พี่ลิเนี่ยทัวร์ลายแล้วกูก็ถ้าเปลี่ยนรูจินดีเลยที่แอนิเมชันเนี่ยถ้ารูจินดีเนี่ยส่วนใหญ่เนาะที่เอาหน้าลิมา more entrance effect ชี้ more emphasis ชี้ more emphasis ชี้ more motion ชี้แล้วกูรูจินเนี่ยแอนิเมชันกูชูรูยากาเลยก็จะมาทุกคู่ช่วยได้มั้ยเนาะมา more entrance effect ก็ช่วยได้แล้วทีมา plus เลยช่วยไล่ได้เนี่ยแต่ไม่มีเอาเนาะกวนนี่เลยสรุป box เลยอัปเวอร์นี่ไปอยู่อเลเลยอ่ะนี่ไปคลิปพี่ไปอย่างก็ช่วยได้ป่ะถ้าว่าเบเบ้ป่ะเนาะโหลดได้เนี่ยเอาช่วยมั้ยถ้าส่วน plus นี่ขึ้นไล่ได้ไม่มีทางผิดถ้าส่วน flying เนาะ flying ส่วนเอาความนี่ไปถอดมาได้ plus เลยอ่ะส่วนอ่ะป้องหมดในนี้เนี่ยถอดออกเลยเนาะแล้วดากูอ่ะดานี่โอ้ใจดิโอเคไปได้มั้ยอืมถ้าส่วนอ่ะ number 1ဝင်ตัวไปเนาะဒီ slide ကိုရောက်ပြီဆိုတော့ねဒီ number 1ဝင်နေဟာလေးကကျမတို့အရင်ပြပေးလိုက်မယ်အဲ့တော့ဒီအောက်ကဟာလေးကိုねကျမတို့ကနောက်ထပ် animation ထပ်ထည့်ခြင်းねပြီးတော့နောက်တစ်ခုထပ်ပြီးရွေးလိုက်မယ်เนาะကျမတို့အလွယ်ပဲရွေးလိုက်မယ်ဒီနားလေးဟာဒါဆိုနောက်ထပ် 2 ရဲ့ 3 ရဲ့ထပ်ထွက်လာတယ်။ဆိုတော့ presentation လုပ်တဲ့အခါမှာကိုကနော်ဒီ presentation စပြီးလုပ်ပြီဆိုတော့ねကျမစီကိုအရင်ဆုံးရောက်လာမှာကဘာလဲဆိုရင်ဒီ my presentation ကအရင်ဆုံးရောက်လာ။ဘာလို့လဲဆိုတော့ဒီမှာ1ဖြစ်နေတယ်။ဒီဖြိုးပါပါအောင်ရဲ့ဒီ Zodi Power Library ဆိုတာက2ရဲ့ 3 ရဲ့တစ်ဖြစ်ဟိုတစ်ဆင့်ချင်းစီတက်လာနေမှာပေါ့နော်။ဒါက2နဲ့3ဒါကြလို့အဲ့လိုမဟုတ်ဘူး my presentation နောက်ဆုံးမှကြာခြင်းတယ်ဒီနောက်ကအောက်ကပေါ့နော်နာမည်နှစ်ခုအရင်ဆုံးတက်လာစေခြင်းလဲဆိုရင်တော့ကျွန်တော်တို့ကနာမည်နှစ်ခုအရင်ဆုံးတော့မှရမယ်နော်အဲ့တော့ဆောင်းနာဟာကိုပြန်ဖြုတ်လိုက်မယ်ဒီဟာကိုနန်းပြန်ပေးလိုက်ကာစင်မရှိရောအဲ့တော့နာမည်အရင်ဆုံးတက်ခြင်းတော့မလားအဲ့တော့နာမည်ကိုအရင်ဆုံးကာစာချညမှာကိုလိုချင်တဲ့ဟာကိုရွေးဒါဆိုနာမည်ရင်တက်မယ်ပြင်စာကြီးရဲ့နာမည်တက်မယ်ပြီးတော့မှခေါင်းစဉ်ကနောက်ဆုံးမှတက်လာလိမ့်မယ်ဒါဆိုရင် number 3ဖြစ်သွားနော်အဲ့တော့ပုံကဘယ်ဟာကိုအရင်ပေါ်စေချင်တာလဲဘာလို့ဆိုတော့ဒီဟာလေးကအရေးကြီးရယ်ဘာကြောင့်ပြောရလဲဆိုရင်ညီမတို့ဟိုပေါ့နော်အတွေ့အကြုံများဆိုရင်ပေါ့လေဟိုညီမတို့အရင်တော့တင်နေပေါ့နော်ဒီကြီးဒီကြောင့်တွေပြန်တင်ကြရတချို့ကဟိုကွန်ပျူတာနဲ့နှိဆက်တဲ့သူရှိရယ်တချို့ကကြတော့ဒီဖုန်းတောင်မှပေါ့နော်ဒီပြေကြီးတင်နေတက်မှအရင်ဘေးကိုင်းနေဟာမျိုးရှိရယ်ဆယ်ရက်ဖြည့်ပြီးသားဆိုပါလေအဲ့တော့တချို့ကကြတော့ဒီနှိပညာနဲ့နှိဆက်တော့ကြတယ်ဟိုသူတွေ့ရဟာကိုအရင်လုပ်လိုက်တယ်နော်ဟိုတွေ့ရစာကိုအရင်
ก็ชอบไลท์เด้ด้วยสาวยังต้องก็สลับมาไลท์เด้พี่ต้องยังโซน่าแอนิเมชันก็เราไลท์เด้ถ้าส่วนยังเป็นสเตชันแกนเราจะขามันนี่โซน่าเป็นรูปของหัวชิ้นยาวไหมคะน้ำมันยาวน้ำมันยาวน้ำมันยาวไหมคะก็ชิ้นยาวยาวไม่ดีขึ้นนิดเดียวแล้วจะมาดูที่ฮาลีอุตติทาวิโอเราเสียใจไหมเนาะแล้วทางนี้ก็เปลี่ยนช่วงเลยแล้วน้องตะคุโอ้โซน่าน้องตะคุเขาเลยเป็นส่วนในด้านของโอโดนัมเบอร์วันเพื่อตัวเนาะโอโดนัมเบอร์วันเพื่อตัวเลยเราจะนานนักจุดที่โอเคเนาะอ๋อดานี้ก็ shape นี้ขึ้นตัวเองแล้วไอ้ shape นี้มาเนี่ยสร้างว่า transition เลยน้องมา effect of ที่ชี้นี่ก็ in วันนั้นได้ปุ่มเสร็จแล้วทำไมไม่เห็น out ใส่ถ้าหลายปุ่มเสร็จแล้วเนาะปุ่มลูกจะได้ปุ่มเสร็จใหญ่แล้วเราขึ้นมา cycle สวายปุ่มเสร็จแล้วมีรังปุ่มเสร็จแล้วมี diamond ปุ่มเสร็จแล้ว glass ปุ่มเสร็จแล้วเราปุ่มลูกจะมาเปลี่ยนอยู่ด้วยดีแล้วก็ effect option มาอ๋อ effect option กับ animation ไลน์ชื่อเนี่ยล่ะส่วนมากกว่าแต่ช่วง animation นี่กับ effect option ไม่ใช่หรอเนาะแต่ช่วง animation นี่ส่วน effect option ไม่ใช่ช่วงส่วนจริงๆมี ask one object มาใช้แต่ช่วงส่วนนี้ effect option ไม่ใช่เนาะเราถ้าด้วยว่าในเมื่ออันย้ายลงมาในเชิงด้วยอะไรเอาไปเนาะแล้วที่ animation นี่เลยไล่เปลี่ยนลงจิตไปปะแล้วที่ animation กูมาควรเอาเทอ๋อเดี๋ยวมีป่ะเนาะที่มา fade ส่วนนี้ต่อเนาะที่ effect option ที่ฟรีเสียไม่ใช่หรอกเนาะที่ aspen object ที่ตะคู่ก็ตัวชิแล้วที่นะเป็ดที่นะเป็ด1ป่ะเนาะที่ my presentation ก็ที่ fade อะเปียนอกแท้ว่าแท้ๆจริงเลยเนาะเนาะแท้ animation แท้ๆจริงเลยถ้าဆိုလို့ရှိရင်ကိုခေါ add animation နေတော့လို့ရတယ်เนาะอခုဒီလိုမျိုး fade လေးလာမယ်ဟောပြီးတော့ရင်နောက်ထပ်ထပ်ထည့်ခြင်းဖြစ်ရယ်ဒီ random bar လေးထည့်ခြင်းနေဒါဆိုရင် fade ထွေးပြီးတော့ random bar ကိုထည့်ရွေးလိုက်ခြင်းဆိုရင် random bar ရွေးပြန်ဖြစ်တော့ fade ကပျောက်သွားတာဟုတ်တယ်เนาะအဲ့တော့ fade လေးထည့်ခြင်းနဲ့ random bar လေးထည့်ခြင်းနဲ့နှစ်ခုထည့်ခြင်းနဲ့ဆိုလို့ရှိရင်ဘယ်လိုထည့်ရမလဲဆိုရင်ဒီညာဘက်က add animation ဆိုတာရှိတယ်เนาะသူ့ကိုရွေးလိုက်မယ်ပြီးတော့မှဟောဒီ random bar လေးကိုနှိပ်လိုက်ဒါဆိုရင်ဒီ my presentation မှာပဲနှစ်ခုဖြစ်သွားပြီ one ရယ် two ရယ်เนาะถ้าส่วนจริงมัน multiple ဖြစ်သွားနိုင်မယ်အဲ့တော့ပြန်ကြည့်ခြင်းနဲ့ဆိုရင်ဘယ်ဘယ်နာလေးမှာ preview ဆိုတာလေးရှိတယ်သူရဲ့ကျယ်ပုံလေးပုံပြချင်းပြေးကြည့်လိုက်မယ်ဟောเนาะဒါတစ်ခုတည်းမှာပဲစာတစ်ကြောင်းတည်းမှာပဲ animation နှစ်ခုဖြစ်သွားတာဟုတ်ပြီเนาะဆိုတော့ဒါလေးရောလိုအပ်ရင်ထည့်ပြီးသုံးဖို့ပါဆောနာခွင့်ခဲ့ဒီလိုပဲပို့အတွက်မလိုအပ်ဘူးဆိုရင်ဒါလေး keep လုပ်ထားလို့ရတယ်เนาะဆိုတော့အောက်ကဟိုင်လည်းအလိုပါပဲကိုက animation ဒီဟူးဟူးလေးကိုထည့်ထားတယ်အဲ့ဒီနောက်ထပ်ချက်ထည့်ခြင်းတွေဆိုရင် add animation ကိုရေးမယ်ပြီးတော့မှကိုလိုချင်တဲ့ဟာလေးကိုထည့်ပို့ထည့်လိုက်မယ်เนาะအဲ့တော့ဒီ slide number 1ထဲမှာပဲ animation 6ခုရှိရယ်ပြန်ကြည့်ချင်တယ်ဆိုလို့ရှိရင် animation ကြက်ပြည့်ရဲ့ဖက်ဖြားဆုံးမှာ preview ဆိုတာလေးရှိရယ်ကိုကျေပုံလေးတစ်ချက်မိလိုက်မယ်เนาะဒါဆိုတော့သူ auto လာနေတယ်ဟုတ်ပြီနော်အဲ့တော့ဒီထိရမယ်နော်။ဘာမှမရှိစရာရှိပြီလေဒီထိ။မရှိတော့ပါဘူး။မရှိဘူးပြောလားမသိဘူး။ line ကလေနည်းနည်းမရှင်းနိုင်ဘူးဖြစ်တယ်။ဟုတ်ကဲ့။ဒါဆိုရင်ဒီ animation လေးထည့်ကြည့်ပေးပါ။အဲ့ဆိုရင်ဒီ animation လေးနဲ့ထည့်ကြည့်ပေးပါဦးနော်။အားရလည်းကျင့်ပြတော့အောင်လေ။အဲ့တော့အကုန်လုံးကဟိုတစ်ခုနဲ့တစ်ခုမတူကြအောင်နော်။မတူအောင်ထည့်လို့လည်းရရဲ၊တူအောင်ထည့်လည်းရရဲ။နော်။အဲ့တော့ထည့်ပေးပါဦး။လေ့ကျင့်အောင်လေ။အားရလည်းကျင့်ပြတော့အောင်။အားရတွေ့2မိနစ်လောက်အချိန်ပေးမယ်နော်။အားရလည်းကျင့်ပြတော့အောင်လေ။နောက်ခု295 29စက္ကန့်ကြာရင်ဒီမှာနောက်တစ်ခုဆက်သွားရအောင်เนาะအဲ့တော့ animation လေးထည့်ပေးပါအဲ့တခါရက်နဲ့တွေ့လက်လုံးပါလေဟိုကိုပါမင်းရှင်းလေပေါ့เนาะမင်းရှင်းတော့ဒီလိုလုပ်ရအောင်ပုံလေးလေ animation ထည့်လို့ရရယ်เนาะဒီပုံလေးဆိုရင်လေ animation ထည့်လို့ရတယ်ပုံလေးလေရိုးရိုးဒီတိုင်းကြီးပဲလာထည့်စာရင်ဟိုဒီလိုမျိုး animation လေးထည့်ပေးလို့ရတယ်
แล้วดีแอนิเมชั่นแค่อะไรบ้างเนาะที่ที่บางอย่างมีสาเหตุอะไรใช่ได้ป่าวเนาะโอเคแล้วส่วนนี้แอนิเมชั่นยาไปสู่รอบสองตัวคู่รอบสองสไลด์ยีจีสไลด์นี่ป่าวเนาะตัวก็บาเลยส่วนสไลด์โชว์จัดเนาะสไลด์โชว์จัดมาเนี่ยมาปัตมาไปกับโยเกะเนาะมาโยเกะเลยที่ from beginning from cover slide อ่ะถ้าเนี่ยรอบสองไปป่าวอ๋อตัวก็ที่ powerpoint มากูใส่ใจจะเปลี่ยนไปตัวไปเนาะวิสัยทัศน์จะ animation เนี่ย transition เนี่ย design เนี่ย design เนี่ยอารมณ์เปลี่ยนไปตัวไปใช่ป่ะตัวเนี้ยกูอ่ะ presentation สร้างลงตัวไปเนาะสร้างลงตัวไปสรุปจ้ะรอกูอ่ะที่ powerpoint สร้างลงกูอย่างด้วยป่ะเนาะโหที่ powerpoint นี่ปะกูอย่างด้วยสร้างตัวลงไปส่วนที่ slide show จับกันนี่ภิยอ from beginning สว่านี่ชื่อเนาะตัวจะไหนไล่มั้ยถ้าส่วนสร้างนี่ภิยอสร้างได้เนาะ number 1ก็นี่เอาเถอะเนาะอะแล้วดาลิโอไปไล่มั้ยคณะนี้เนาะจําหน้าป่ะนะสรุปอะแล้วรอบต่อคู่ก็ from current slide อะคือเล็กชิยောက်นี่แหละ number 3 slide ก็นี่ไปซะไปแล้วตัวเนี้ยก็เปล่าขึ้นดาส่วนนี้ดุติยะตะคู่ from current slide ส่วนนี้ชื่อเอดาลิโอไปไล่มั้ยดาส่วนอะคือเล็กชิยောက်นี่ course ก็นี่ไปแล้วซะไปแล้วเนาะอะแล้วโกอ่ะอะคือก็ไม่ป่ะขึ้นเนาะกูไปไล่ขึ้นเลยดาส่วนดีพอมา right click เข้าเลยไปเข้ามั้ยไปเข้าไล่รู้ရှင်ทีหน้ามา end show ส่วนนี้ရှိတယ်ဘာမဟုတ်ရင် next ရယ် previous next previous ကြာနောက်တစ်ခုသွားတာပေါ့เนาะ next ဆိုရင်တော့ရှေ့တစ်ခုသွားမယ် previous ဆိုနောက်တစ်ခုပြန်သွားမယ်အဲဒါမှမဟုတ်ရင်အကုန်လုံးကိုပြီးကျင်တာဆိုလို့ရှင်ပြိတ်လိုက်ကျင်တာဆိုတော့ end show နှိပ်လိုက်မယ် right click ခောက်တယ် end show ကိုနှိပ်လိုက်တယ်ဒါမှမဟုတ်ရင်ဒီ keyboard ကနေဆိုလို့ရှင်ရေ keyboard ရဲ့ bevel down ကESC ဆိုတာနှိပ်လို့ရတယ်เนาะဒီ right click ခောက်ပြီး and show ကိုနှိပ်လေရတယ်ဒါမှမဟုတ်ရင် level down ကနေပြီးတော့ ESC ဆိုတာနှိပ်လေလေရတယ်ဒါဆိုရင်မူရင်းနေအောင်ပြန်ပြီးထွက်လာလို့ဟုတ်ပြီเนาะအဲ့တော့သူ့ရဲ့ shortcut လေးရှိပါတယ်ဘူကဘောเนาะတစ်ခုခုပြချင်တိုင်း slide show လေးကိုသူက from beginning from current ကိုသွားနှိပ်နေရဆိုရင်ကြာနေလိမ့်မယ်သူ့ရဲ့ shortcut လေးကဘာလဲဆိုရင် from beginning ဆိုလို့ရှိရင် F5 ပါเนาะသူ့မှာလည်းဟိုမျှလေးထောက်လိုက်လို့ရှိရင် pointer လေးထောက်လိုက်လို့ရှိရင် auto ကြာလာပါတယ်from beginning သွားချင်တာဆိုရင် F5 ကိုနှိပ်ပါဒီ keyboard ရဲ့အပေါ်ထိန်းထားလေးပေါ့နော်ထိန်းထားလေးမှာ function key ရှိရဲ့အဲဒါနဲ့ F5 ကိုနှိပ်ပါအဲ့တော့တချို့ဒီ laptop တွေကပေါ့နော်တချို့ computer တွေကဒီ function key တွေကတခါလေးနှိပ်လို့မရဘူးသူတခုလည်းနှိပ်လို့မရဘူး F5 ဆိုနှိပ်လို့မရဘူးဟို function key ဆိုတော့သူက F5 key နဲ့ပဲနှိပ်ရတယ်အဲ့တော့ဒီ keyboard ရဲ့အောက်နားလေးမှာပေါ့နော်ဒီ window key ရဲ့ဘယ်ဘက်မှာ F5 ဆိုကီးရှိရဲ့အဲ့ဒီ F5 key ကိုနှိပ်ပါပြီးရင် F5 ကိုနှိပ်ပါဟုတ်ဒါဆိုင်လုံးလို့ရသွားပြီเนาะခုနကမြမ F5 တစ်ခုနှိပ်တယ်နှိပ်လို့မရဘူးเนาะ F5 ဆိုရယ်ကီးလေးကိုဖြည့်တယ်ပြီးရင် F5 ကိုနှိပ်တယ်ဒါဆိုရင် from beginning ကနေစလာတယ်เนาะအလုံးမဟုတ်ဘဲနဲ့ဘာလို့ကအခုလက်ရှိရောက်နေတဲ့ number slide number 4ကနေစသွားခြင်းတယ်ဒါဆိုရင်သူ့ရဲ့ shortcut ကဘာလဲဆိုလို့ရှိရင် control shift F5 เนาะsorry control မပေါ့ shift F5 shift ရယ် F5 ရယ်အဲ့တော့ဆိုတော့လိုပဲ shift နဲ့ F5 ကိုနှိပ်ရင်ရမလားเนาะไม่ยากบาเปิ้ลเลยสรุปว่าโห function key สรุป F5 key เนี่ยတွင်มายากเออไอ้ F5 key เนี่ยတွင်อ่ะก็ laptop ไหนไม่เข้าปุ๊เนาะตะชู่ laptop เองก็จ้าเลย F5 key โห F5 ไม่ป่าไปเนี่ยနှိပ်လို့ยาย F G ပဲ F number G ပဲโหโหตะชู่ laptop ก็จ้าไอ้ F5 key ใช่มั้ยနှိပ်လို့ไม่อยากอ่ะဆိုရင် F5 key ကိုနှိပ်ပါပြီးရင် shift ကိုနှိပ်ပါပြီးတော့ F5 ကိုနှိပ်ပါဒါဆိုရင်လက်ရှိရောက်နေတဲ့နေရာကနေပြီးတော့စာလာနေပြီဟုတ်ပြီเนาะအော်ပြန်ပိတ်ချင်တာဆိုတော့ ESC ကိုနှိပ်လိုက်မယ်ဒါမှမဟုတ် right click ခောက်ပြီးတော့ and show ကိုနှိပ်လိုက်ပြီအဲဒါမှမဟုတ်ရင်နောက်တနည်းရှိသေးတယ်နောက်တနည်းကတော့ဒီ slide ရဲ့အညာဘက်တောက်နာလေးမှာဒီနားမှာရှိပါတယ် slide show ဆိုတာလေးရှိတယ်တော့ရလက်ရှိရောက်နေတဲ့နေရာနေစလာပါเนาะညီမတို့ဒီ zoom ချက်တယ်လေ zoom in zoom out လုပ်တယ်သူရဲ့ဘယ်ဘက်နားလေးကဒီအလွယ်ပြောရရင်မီးရင်ပုံစံလေးပဲမီးရင်ပုံစံလေးကိုနှိပ်လိုက်တယ် slide show ဆိုတာလေးဒါဆိုတော့သူကလက်ရှိရောက်နေတဲ့နေရာကနေစပြီးတော့လာပါတယ်ဟုတ်ပြီเนาะအဲ့တော့ shortcut အနေနဲ့သွားလဲရတယ် shortcut အနေနဲ့မသွားချင်ဘူးဆိုရင် tab key အနေနဲ့သွားလဲရတယ်ဒါမှမဟုတ်ဘူးရင် key အနေနဲ့မသွားချင်ဘူးဆိုရင် online link က slide show အနေနဲ့သွားလဲရတယ်ဟုတ်ပြီเนาะအဲ့တော့ဟုတ်ပြီဒီတိဘာမြန်မီဆရာရှိသေးလဲရှင့်
นี่ซะไม่ရှိဆိုရင်ဂျာလေးနည်းနည်းလေးပြန်ကြလိုက်မယ်ဆိုတော့ဆိုမီကင်းနေသွားပြည့်ကြည့်ကြည့်ရအောင်ဒါဆိုရင်ဆောနာမညီမက transition နဲ့နေပြီး after မှာအမှန်ကြီးထည့်ကြတော့เนาะဒီမှာဘာမှမလုပ်ဘူးသွားသူ auto သွားနေတယ်သွားသူ auto second ပြည့်သွားတာနဲ့နောက်တစ်ခုဆက်ဆက်လာနေเนาะဒါညီမကအမှန်ကြီးချစ်ထားတဲ့အတွက်ကြောင့်မလို့ပါအမှန်ကြီးမချစ်ထားဘူးဆိုလို့ရှင်တော့ဟိုက click ခောက်မှရမယ်เนาะလေလေချက်ခောက်ခောက်ပြီးမယ်။ဒါမှမဟုတ် enter လေးခောက်မယ်။ဒါမှမဟုတ် right click လေးခောက်မယ်။ sorry right arrow ပေါ့နော် right arrow လေးနှိပ်မယ်။အားလုံးဆိုရင်နောက်တစ်ခုဆက်သွားရယ်เราทีที่ไปพี่ตั้วบาบีสไลด์ก็ทีที่ไปเนาะสไลด์ก็ทีที่ไปพี่ตั้วบีဆိုတော့ ESC ကိုနှိပ်လဲရတယ်ဆိုတော့ number ပဲ right click ခောက်ပြီးတော့ and show ကိုနှိပ်လဲရတယ်เนาะအဲ့တော့ဆရာတို့ဆံမတို့ทีที่ဘာများမေးစရာရှိသေးလဲမရှိတော့ပါဘူးဆံမရှိတော့ပါဆံမသားဆရာဆံမရောရှိသေးလားရှင်မရှိတော့ရှင်မအောင်ဆံမအဆင်ပြေပါရှင်ဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဒါဆိုရင်ဒါဆိုရင်နောက်ထပ် tip လေးတစ်ခုပေါ့နော်နောက်ထပ် tip လေးဆိုတော့အသုံးများတဲ့ဟာလေးပါပေါ့နော်ဒီဆောင်ဆံမလည်းပြီးကောင်းသေးမှာပါပါလဲဆိုလို့ရှင်ဒီ spelling check လောက်တာလေးလေတော်တော်များများလည်းသိကြမှာပါနော်ဟုတ်ဒီဟာလေးကဟိုပါလေကျွန်တော်အခုဒီမှာဆိုရင် my presentation အောက်က my presentation မှာတော့လေစင်ပြေဘာမှစာလည်းမထွက်လာအောက်ကဒီ PA ဆိုတဲ့နေရာမှာရေ PNG ဇောတိပါလာဆိုတဲ့နေရာမှာရေကြောက်အနည်းရောင်လေးထွက်လာတယ်နော်ဒါကြီးကတော့ number တွေဆိုတော့ဒီမှာကဘာမှလုပ်လို့မရဘူးဆိုတော့အစ်စ်လေးတစ်ခုယူလိုက်မယ်နော်ဆောင်းတော့ဒီ text box လေးမှာပဲတော့ကြမယ် PPLE Apple ရလိုက်တယ်အဆင်ပြေတယ်မှန်နေတယ်အောက်ကအညီအောင်လေးမထွက်ဘူးဘယ်လို ABBL မဟုတ်ဘဲနဲ့ ABBOE ဖြစ်သွားတယ်အဲ့ဆိုရင်ဘာလုံးလို့ရလဲနော်အဲ့တော့ဘာလုံးလို့ရလဲဆိုရင်ကိုကဒါကို auto correct လုပ်လို့ရတယ် spelling check ပေါ့နော်ဒီကွန်ပျူတာကနေပြီး auto check လုပ်ပေးတယ်အဲ့တော့ auto check လုပ်ပေးဟာဆိုတော့ဒီကျမကာစာချလိုက်တယ် right click ခောက်ပြီးတော့သူက suggestion ပေးထားတဲ့စာလုံးကြီးရှိတယ် ABBOSE လာနင်းဆက်တဲ့စာလုံးပေါ့နော်ဟုတ်အကောင်လုံးပြီးထားတာမဟုတ်ဘူးသူကနင်းဆက်တဲ့စကားလုံးလေးပြီးထားတယ်အဲ့တော့ ABBOSE လား LE လား ABBO လားဟိုအဆင်ပြေအောင်ယူလို့ရတယ်ဒါမှမဟုတ်ဘယ်နဲ့ဆောင်းရလို့မျိုးနာမည်ပေါ့နော်နာမည်အဖိုးဆိုတာမျိုးနာမည်ပေးချင်တာဆိုရင်တော့သူ ignore all လုပ်လို့ရတယ်ဒါဆိုရင်တော့သူနင်းလို့ရှုပ်လိုက်တာကိစ္စမရှိဘူးမှားလည်းကိစ္စမရှိဘူးဆိုတဲ့ပုံစံမျိုးပေါ့နော်ဒါမှမဟုတ်ရင်တော့ရှေ့သွားချင်တာပေါ့နော်ကိုစနစ်ကျသွားခြင်းနဲ့ဆိုရင်တော့ step by step ဆိုရင်တော့ review tab ကိုသွားရဲပြီးတော့ dispelling ဆိုတာလေးရှိရဲအဲချက်နှိပ်လိုက်ပါဟောဒါဆိုရင်ဘယ်ဘက်မှာကျလာရဲဒီမှာ ABBOSC လား ABBLE လားသူ definition အမှားပါရဲနော်ရှင်တော့မပါဘူးအခုဟို wifi အကြောင်းလားမသိဘူးနော်ပါလာရဲအဲ့တော့ကိုကြိုက်တဲ့ဟာလေးကိုရွှေလို့ရအဲ့တော့ဒီမှာ ABBLE ကိုတစ်ချက်နှိပ်တယ်ပြီးတော့လို့ရှိရင် change လုပ်လိုက်တယ်ဒါဆိုရင်အမပြင်စရာမလိုဘူးသူကသူဖြစ်သွားတယ်ပြောင်းသွားတယ်ပြီးတော့ရောသူကမှားတဲ့ဟာရောတစ်ခါရဲ့ထွက်လာပြီးနော်ဒီရှေ့ကဒါလေးပါမှားနေရဲ့ဆိုပြီးပထမ slide တစ်ခုကိုရှောက်သွားတယ်အဲ့တော့ကိုကဒီဟာလေးကိုလိုအပ်ရင်သွားလို့ရတယ်ဘယ်လိုအခုဆိုရင်ကိစ္စမရှိဘူးနော်ဒါဆိုရင်သူကသူပြောင်းသွားတယ်ဘယ်လိုအခုဆိုရင်ပြေးလိုက်လို့ရတယ်ဒါဆိုရင်သူကသူပြောင်းသွားတယ်ပေါ့နော် ABBLE ဆိုပြီးနော်ဒါလေးက spelling check လုပ်တာပါဒါက Microsoft Word your Excel PowerPoint မှာသုံးလို့ရပါတယ်နော်အကုန်လုံးကဒီ review tab ထဲမှာပါ review tab ထဲကနေပြီးတော့ဒီ spelling check လုပ်တာပါဒီ spelling check လေးလည်းတချို့ဆရာဆရာမတွေသုံးကြပါလိမ့်မယ်နော်တချို့ကြောက်အောင်လည်းဟိုအခုမှစပြီးတော့ဒီ layer တို့ရှိရဲ့မျိုးမျိုးပေါ့နော်ဒါကြောင့်မျိုးကျွန်မကထားလေးကို share လုပ်ပေးတာပါနောက်တစ်ခုကဒီ daily watch you see ဆိုတာလေးပါဒီဟာကအခု2023 2016 2016 version မှာပါလာတဲ့ဟာလေးပါ
ถ้าเราหูกูรู้จริงเนี่ยหาเรื่องเลยหูตัวพี่ก็ชอบจำเรื่องไปเนี่ยที่น้ามาถั่วละผู้มากกว่าเสียสวยจริงเนี่ยมาละเดี๋ยวจะสวยอะไรเสียไม่ถั่วเลยปะเนาะถ้าสวยจริงที่น่าเลยค่ะเจมี่ว่าเจมี่ว่าชูวันจะถึงสวยเนี่ยก็เดี๋ยวไปเอาตีเพื่อนสมิชันเลยค่ะที่พี่เอาที่เทเบิลโอ้ถ้าสวยจะขายได้จ้าเลยไอ้เทเบิลละเทเบิลอินวิซาละจอเทเบิลละเนาะเรากูก็เราไอ้เทเบิลดูเลยเนี่ยโอ้พี่เอามาอินซาเทเบิลเนาะตอนนี้เหรอยังไม่ไปอ่ะคุณนําไปฟาชินนี่มาที่ Microsoft กับเทเบิลอ่ะป่ะยิน2013กว่าไม่ป่ะรู้ป่ะ2013ก็တော့จําไม่ได้จ้ะ2013ก็တော့ตึกไม่ต้องผิดปู2013ปี16ก็คุณแก้ชะไล่อ่ะ2013ก็ตึกไม่ต้องผิดปูโอเคอ่ะดีที่บาเมียนมีเสียชื่อดีเลยရှင်ดู PowerPoint ก่อนดิ PowerPoint ก็ยังแล้วเลยป่ะยังแล้วอต้องเหมือนมานี่ปัญญามีเจ็บดีเลยมีชาชีดีเลยเซ็นบีบาร์เลยใช่ไหมโอเคครับโอเคครับถ้าส่วนน้อยแท้ฝันเอาส่งจะเซ็นบ่เนาะไฟซีออกไหมเนาะไฟซีออกไหมส่วนไฟซีออกตีที่จะเก็บมาเนาะไฟงานนี้ที่ว่าเซฟทำมาเมื่อไหร่เซียสเนาะอ๋อกูว่ากูก็เนี่ยไม่ไปยัดเด็กเนาะที่ไฟนี้กูว่ากูเห็นเนี่ยไม่ได้ไปยัดเด็กประชาชนว่าไม่ชิบิโอมากูเนี่ยถึงไม่ประชาชนแต่ไม่ได้ไปยัดเด็กชอบไปที่ไหนส่วนเซียสไม่ได้เนี่ยนี่ตอนนี้ไปเดี๋ยวมาเต็มเลยกูเนี่ยที่ browse เจออันนี้พี่โอ้ตัวจำทำไมทีนี้ชูท้าย prota อันนี้ตัวจำกูรู้จริงเลยหาดีตัวรู้ใจเนาะแล้วก็รู้browse กันไปเลยตัวไปเลย step by step เนาะ browse ตัวเองพี่ว่าตัวกันเองที่จะเกี่ยวมันจะมาเต็มจังมั้งล่ะแต่ว่ามันเข้ารู้เชียงที่จะได้ดีได้มาเต็มมั้งล่ะเนาะแต่ก็ปัจจุบันนี้ก็เสียเลยก็ตัวไปเองจะเกี่ยวมันจะใครรู้เชียงจะเกี่ยวมันก็จะเลยที่ใจวันนู้นสิเดี๋ยวมันตัวเต็มท่าได้เองเองเขาว่าเนี่ยมาส่วนจะเกี่ยวมันเองส่วนที่ที่โยโย่ฝ่ายเนี่ยส่วนจะขึ้นมาหลังตัวเป็นท้ายจะขึ้นมาเนี่ยมูยินโลเคชั่นอ่ะเป็นมาเลยส่วนวินโดว์สี่พันเนี่ยแล้ววินโดว์เปลี่ยนในนาคามาเลยไอ้จะขึ้นมาเนี่ยหายเปลี่ยนตัวได้เลยอาจารย์มุตข่ายรู้สิ่งมาก็ยิ่งมันที่จะหายส่วนนั้นได้เนี่ยยิ่งที่จะหายส่วนที่ท้ายยังมันจะได้เนาะที่ท้ายที่ได้มาไว้กูจะฟูดานี่ไปเลยป่ะเนาะฟูดาไปนี่ก็รอประมาณนี้ก็พิจารณาที่ส่วนนี้มาจานี่สกิปลงมาเนาะอันนี้กูโลเคชั่นตัวชาไลน์เนี่ยที่มันพีดีมันพีพีดีไปตัวอะไรเนี่ยแล้วที่มันมันพรีเซนเทชันไปตัวไหมที่ตัวเองใจรีวิวไหมไฟน์ใจรีวิวบ่เนาะที่มันก็พีพีดีเอ็กซ์บ่ตัวพีพีดีเอ็กซ์ตัวนี้ก็ว่าบ่ไฟน์เอ็กซ์เทนชันก็ว่าบ่เนาะตัวพีพีดีเอ็กซ์ตัวนี้ก็ไฟน์เอ็กซ์เทนชันมาMicrosoft Word ส่วนใหญ่ Microsoft Word ส่วนใหญ่ตัวว่าที่ทำติดสอยเนาะนี่ตัวรู้ป่ะอันมา Word มาเปลี่ยนจริงตัวยาวอะไรเนี่ยใช่ป่ะ PPTX ก็တော့ top PPTX ส่วนที่อ่ะมา PowerPoint มา top XLX X ส่วนเนาะถ้าก็ Excel ป่ะสรุปถ้าก็ PowerPoint นี่เนี่ยได้มั้ยล่ะ PowerPoint นี่เนี่ยไม่ได้จริงมุบานี่เนี่ยได้จําเลย PDF นี่เนี่ยได้มั้ยล่ะเนาะถ้ามันไม่เห็นตัวก็อาจจะตะคูชีอ่ะบาแล้วส่วน Dropbox นี่เนี่ยได้ได้ย่าเลยย้อนมาดิ JPEG ตัว PNG รูปเนาะโห JPEG ไฟล์ Dropbox ไฟล์นี่ดิมันอยู่เนี่ยได้ด้วยย่าเลยအဲ့တော့ဟိုကွာ slide design လေးကိုလှလှလေးဈေးလိုက်တယ်ဒီတိုင်းဆိုလို့ရှိရင်အဲသူ့ကိုတပုတ်အနေနဲ့ကိုယ့်ရဲ့ဒီကြံတင်ခြင်းနဲ့ပေါ့နော်ကိုယ့်ရဲ့ performance ဖြစ်စေထားမှရင်ကိုယ့်ရဲ့ design ကြီးရမှာဖြစ်စေတပုတ်အနေနဲ့ထုတ်ခြင်းတယ်ဒါဆိုရင်ဒီမှာ JPEG format change လုပ်ရတယ်နော်ဒါဆိုရင် JPEG format ဖြစ်သွားလိမ့်မယ်ဘာလို့မဟုတ် PowerPoint အနေနဲ့ပဲတင်ခြင်းလာဆိုရင် PPTX ကိုယူလို့ရတယ်နော်ဒီ PowerPoint ရဲ့ဟိုအားသတ်ချက်တစ်ခုပါလေဒီ PP JPEG ရဲ့ PNG ရဲ့အားလေးပါထည့်ပြီးပုံလို့ရတယ် PDF အပြင်နော်ဒါဆိုရင်တော့ save လုပ်လိုက်ရုံနဲ့ဒါဆိုရင်ကိုယ့်ရဲ့ PowerPoint လေးကဒီထဲမှာ save လုပ်ပြီးပါနော်ညီမကတော့ PowerPoint အနေနဲ့ပဲတင်လိုက်မယ်ဒါဆိုရင်တင်ပြီးသွားတာနဲ့ဒီချိန်ကြားလေးမှာကြိုက်တယ်ပါမှာ presentation 1 trainer ကနေပြီးတော့ my presentation ကိုဖြစ်သွားပြီဟုတ်ကဲ့နော်ကြိုက်တယ်ပါမှာနာမည်ကိုကြောင်းသွားပြီအဲ့တော့ဒီဒီဘာမြန်မေးရှင်းနေလို့ရှင့်။ဘာမြန်မေးဆက်ရှိတယ်လဲ။ပေါ်ပိုင်းကအရန်ရွယ်ပါတယ်နော်။အရန်လည်းအသုံးဝင်ပါရဲ့။ဟ
อาตรีส่วนยังมาบ่เนาะญาติโซโลชั่นปูเยะที่โหตะป่องนี่ลงขึ้นน่ะบ่เนาะตะป่องนี่ตะคูสาลีเนี่ยอึดๆด้วยลงขึ้นเลยส่วนโหโฟนเนี่ยก็ซอฟต์แวร์ไม่ต้องขึ้นน่ะမျိုးนี่เนาะโห Photoshop ไม่ต้องขึ้นบ่ส่วนทีแท้มานอกแค่แบ็คกราวด์หละๆนี่ลงไล่ได้พี่ตัวอ่ะเนี่ยป่องนี่แท้ไล่ได้สายหละๆสไตล์หละๆนี่บ่เนาะ text style la la ni yue lite pi twa yi so lo shin zona cs ka ni pi jpeg file ni chain lite da so ni ko twa da da pon da pon phit twa de no background la la style la la ni da pon da pon phit twa de a la myin chi ba pa pa ka yue lu ya ba de okay a lo di thi ba myan mi sa shi de le shin mi sa ma shi u so yin a ma pu u lwe lite daw ba me ho sa ma wa de khu law me ba ma be okay ha chano lo wa le shi ma wa chano wa video editing ten daw ga sia ma lout de slide de maပါပါလဲဆိုတော့ဟိုကျွန်တော်တို့မေးခွန်းလေးတွေမေးတာဓာတ်ပုံလေးတွေပြတယ်လေဟိုဒါဒါလောင်းရှော့လားဟိုဟက်ဟက်ဗျူလားအဲ့လိုဟုတ်ဟုတ်ဟုတ်လားဆိုအဲ့ exercise လုပ်ခိုင်းတဲ့အချိန်မှာသူက slide ကြောင်းမသွားဘူးဒီ slide တစ်ခုထဲမှာပဲဟိုဓာတ်ပုံစက်ကိုစက်ထဲနေအဲ့အဲ့ဒါမလုပ်တတ်လို့ပြန်ဟုတ်အားရကလေဟိုညီမစံကြီးတလောက်ပေါ့နော်ညီမစံကြီးတလောက်ကတော့ဆီယာမကပေါ့နော်ဓာတ်ပုံလေးကိုဒီလိုမျိုးထပ်ထားတယ်ဒီလိုမျိုးထားထားတယ်ဟုတ်ဘောနာကညီမရှင်းပြလိုက်တယ်ပေါ့နော်သူက animation ကိုတုံးထားတာ animation မှာပထမလာစီခြင်းနဲ့ဟာကိုအရင်ဆုံးထည့်ထားတာအခုဒီမှာ animation တုံးတယ်ဒီမှာ1 2ပေါ့နော်အဲ့တော့ညီမကဒီ slide ကိုနှိပ်ပြီးဆိုတော့ねပထမဆုံး number 1 my presentation ကြာလာမယ် number 2 my presentation မှာနောက်ထပ် slide တစ်ခုထပ်ကြာနောက်ထပ် animation တစ်ခုထပ်ထွက်လာမယ်ပေါ့အဲ့တော့အဲ့ဟာကလည်းညီမသိတဲ့လောက်တော့လေသူကလည်းအဲ့လိုပဲဟိုဒီထဲမှာဒါလေးဖြုတ်လိုက်မယ်ပါရှင်ဒါလေးခဏဖြုတ်လိုက်မယ်။ဟောစင်းမယ်။ပထမဆုံးနာစင်းစင်းနဲ့ပုံကိုလက်ကဝင်ရွေးလိုက်တယ်။နောက်တစ်ခုအပ်ပုံမှာပဲထပ်ထားတယ်။ဘာလို့ဆိုအလေးမှာပဲကြာစီချင်တာဟုတ်ဆရာမ။အဲ့တော့ number 2ပုံကိုပုံမှာထပ်လိုက်တယ်။ပြီးသွားရေဆိုလို့ရှိရင်နောက်ထပ်တစ်ပုံထပ်ရွေးလိုက်တယ်။နောက်ထပ်တစ်ပုံထပ်ရွေးလိုက်တယ်။ဒါကတော့ဟိုကိုလိုချင်တဲ့ size ပုံနော်။ကိုလိုချင်တဲ့ size ကိုလုပ်လိုက်တယ်။ဒီတော့ရင်ဘေးညာလေးမှာခဏထားထားပြီးတော့နောက်ထပ်ကိုလိုချင်တဲ့ animation ထပ်ထည့်လိုက်တယ်။ဒါဆိုရင် number 3ဖြစ်သွားတယ်။ပြီးတော့မှအလဲမှာထားချင်တာဆိုတော့အလဲမှာသွားထည့်လိုက်တယ်။ဩအဲ့လိုမျိုးနဲ့ဆရာမပုံလေးကိုအများကြီးထပ်ထား။ဟုတ်တယ်ဟုတ်တယ်ဟိုကျွန်တော်တို့ဆိုရင် slide တစ်ခုကိုပုံနည်းနည်းလေးပဲထည့်နိုင်တယ်။ဟိုအများကြီးထပ်လိုက်တော့အဆင်ပြေတယ်လေ။ဟုတ်ကဲ့ဟုတ် animation ထားပါလေ။ဟုတ်ဟုတ်ကဲ့ပြန်ပြတဲ့အခါမှာပြန်ပြီးတော့ပြန်ထားတဲ့အခါမှာ after မှာမှန်ချင်ပြီးထုတ်လိုက်တယ်။ဒါဆိုရင်ဒီပုံစံလေးဖြစ်သွားတယ်ဒါ number 1ပေါ့နော်ဒီဆိုရင်ဒါ number 2ပေါ့ဒီဆိုရင် number 3ပေါ့နော်အဲ့လိုမျိုးလေးဖြစ်သွားဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကျေးဇူးပါတင်ပါဟုတ်โอเคနေပြည့်ရက်အတွက်ကျေးဇူးပါဟုတ်ကဲ့ပါโอเคရှင်တခြားသူတွေကဘာမှမမြင်ချင်သေးလို့ရှင်မင်းဆရာရှိသေးတယ်ဟိုနားမလည်လိုက်တာမျိုးပေါ့နော်ဆရာမဟိုနေ့လေအခုဆရာမကွန်ပျူတာဘေးနားမှာလေတစ်ကနေ6ထိဆိုအပုံလေးစင်ထားတာလေအဥ္စာလေးဟိုမှာလက်တော့ထဲမှာဟိုတစ်ချက်ချက်ပြောက်သွားရေဆိုဘယ်လိုပြန်ခေါ်လဲအခါ view ထဲမှာရှိပါတယ် view ထဲမှာ normal ဆိုတာလေးကိုယူလို့ရတယ်ရှင် normal view လေတောင်းရင် outline view online view ဆိုတော့ဘေးကစာရေထွက်လာပုံလို့မဟုတ် normal view ကိုယူလို့ရတယ်ဟုတ်ကဲ့ဟုတ်ကဲ့လွတ်လို့ရပါပြီကျေးဇူးပါဟုတ်ကဲ့ကျေးဇူးပါโอเคครับครับအဲ့တော့ဟိုမှာဟိုလို view ထဲမှာလေဟို ruler အပေါ်ကပြည်ရန်လေးထည့်ချင်တာမျိုးဒါမှမဟုတ်ရေဟို change ချင်တာမျိုးဆိုရင် grid line လေးယူလို့ရတယ်ဒီလေးတော့နေပါเนาะနောက်တစ်ခု guides လေးဒါဆိုရင်ဟိုပုံနေပိုင်းထည့်ရယ်ဆိုရင်ပို့ပြီးတော့စနစ်ကျသွားပါเนาะညီသွားတာပေါ့သူရဲ့ rule state guides တင်လဲဆိုရင်အခုကတော့ message ရှုပ်တယ်ဆိုရင်ပို့ဖြုတ်ထားလို့ရပါတယ် view ထဲမှာပါโอเคကျေးဇူးပါမโอเคကျေးဇူးပါဆရာမโอเคโอเคဟိုနောက်ထပ်ဆရာဆရာမရောဘာမြေးချင်နေလဲရှင်အဆရာမဟိုနောက်တစ်ခုလောက်ထပ်မေးချင်လို့အပုံတပုံတောက်လေးအယောင်တယောင်ကြီးပြောင်းတာလေအဲ့ဥစားလုံးလိုက်တာမမှီလို့တစ်ချက်လောက်ပြန်ပြပေးလို့ရအပုံတပုံချင်းကိုအယောင်စီပြောင်းတာပုံတပုံချင်းစီကိုရောင်းလာလား slide တစ်ခုချင်းစီကိုအရောင်ပြောင်းလာလားရှင့်အဲ slide တစ်ခုချင်းစီကိုရောင်းပြောင်းလာ
อ๋อโอ้สายตะคู่จริงๆยาวๆนะหรอว่าส่วนปฐมตะคู่ส่วนดีเคยาวนี่ป่ะเนาะทีแรกตะคู่ส่วนชูยาวนี่ตะแจตะคู่ส่วนเส้นยาวนี่อ่ะนี่ก็ดีนัมเบอร์1นัมเบอร์1ก็จะได้เนาะนัมเบอร์1ส่วนเราก็นัมเบอร์1ก็ดีอาจารย์นี่ท้าเฉินเลยป่ะเนาะถ้าส่วนอาจารย์นี่ผมญาณนี่เตรียมไว้เต็มท่าป่ะประมาณไม่ต้องเหนียวไม่เข้าเหนียวญาณเตรียมไว้เต็มไม่ต้องอย่างไอ้ผมแบกเล็กเข้าป่ะไปคลิกเข้าป่ะไปคลิกเข้าไปตัวนี้ส่วนรู้สิไอ้มันตัวถอดละเลยมั้ย apply to matching slides เนี่ย apply to all slides เนี่ย apply to selected slides เนี่ยละเนี่ยไอ้คําว่ากูอ่ะโหกูยื่นท้ายใน slide number 1ตัวคู่เราก็จําขึ้นน่ะส่วนจ้ะเราเนี่ยมันก็ slide apply to selected slide ก็ฟรีไลท์ดิถ้าส่วนยิง number 1ตัวคู่เราก็จําตัวละอะแล้วมันไม่เข้ากูป่ะเนาะโห slide ชื่อเนี่ย number 1 to 7จําขึ้นน่ะส่วนเนาะ right click เข้าดิ apply to all slidesอ่าส่วน slides number 9ခုလုံးအကြံလေးဖြစ်သွားတယ်။เนาะဒီလိုမျိုးဖြစ်သွားတယ်။ဒီအောက်က wire အစအကုန်ပြောင်းသွားတယ်ပေါ့နော်။အားကြောင့်မလို့ကျွန်တော်တို့ကလေဟိုစာမရေးခင်ကလည်း slide design ရေးဆိုတာဒါကိုပြောတာပါ။အခုစာဒီမှာညီမတို့ဆိုရင်အကြောင်းပြောင်းထားလိမ့်တာတော့အခု slide design ပြောင်းလိုက်တော့ဒါလေးပါပြောင်းသွားတယ်เนาะ။အားကြောင့်မလို့မဟုတ်ရင်ကိုယ်အကြောင်းကြီးပြန်ပြောင်းပြရအောင်အကြောင်းမလို့ကိုပါလေစာမရခင်ကနေဒီဇိုင်းလေးရွှေ့ထားတာအခုတော့ပို့ပြီးတော့တင်နေပါပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာမမိလိုက်တယ်နော်မရလားဟုတ်မိလိုက်တယ်ဆင်ပြေပါဆရာမโอเคโอเคဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့တခြားဆရာဆက်မရောဒီဆရာလေးနေရှိသေးလားရှင့်ဆရာမ screen record လောက်တာလေးချက်လောက်ပြန်ပြောပြပါဟုတ်ကဲ့ဟုတ် screen record လောက်တာက insert tab ထဲမှာပါ insert tab ထဲကနေပြီးတော့သူကဒီ screen record ဒီလေးယူလိုက်တယ် screen recording လေးယူလိုက်တယ်နော်ဒီဘက်ကရေးဆိုတာ ਨੇ အခုညီမစခွင့်မြင်ရလားမြင်ရတယ်ဆိုရင်ဒီနံပါတ်လေးဟိုထိန်းသားလေးမှာ record ဆိုတာ ਨੇ ပါတယ်အားလေးတွေ့ရလားတွေ့ရပါတယ်တွေ့ရနော်ဟုတ်တွေ့ပါဆရာဟုတ်ဒီထိန်းသားမှာ record ဆိုတာ ਨੇ ပါတယ်လေအဲ့ဟာလေးကဒီ record ဆိုတဲ့အနေအထားလေးကိုတိတ်လိုက်ပါအောင်နော်ဒီ record ဆိုတာဟုတ်ဆရာအားလေးကိုတိတ်လိုက်ပါအောင်ဒီနိုင်လို့ရှိရင်ဟုတ်3 2 1ဆိုတာ ਨੇ start record လုပ်လိုက်မယ်အဲ့တော့ဒီသူနဲ့အကြောင်းအရာကိုဒီမှာပြောလို့ရတယ်ပေါ့နော်ဥပမာပေါ့ဒီ Viber ဘယ်လို300လဲပေါ့နော်ဒါမှမဟုတ်ရင်ဒီစက်ပြဘယ်လို300လဲပေါ့နော်ကိုကဘယ်လိုလုပ်လို့ရတယ် record လုပ်လို့ရတယ်ပြီးတော့ရင် record ကိုတော့တင်ချင်တယ်ပြီးသွားပြီ record တင်လို့မယ်တင်လို့မယ်ဆိုရင်ဘယ်ထဲမှာတင်မလဲကိုက PowerPoint ကနေတခါလေးဓာတ်ရိုက်လုပ်တာမလားအဲ့တော့ PowerPoint site တစ်ခုတော့ရှင်းလိုက်ပါဦးပြီးသွားပြီဆိုတော့မှကျွန်တော်တို့ကမှတံပိတ်သွားတယ်။ဒါတခုတော့ရွှေ့လိုက်ပါအောင်နော်။ဖြည်းဖြည်းသွားပြီဆိုတော့မတို့ကဒီထဲမှာစနောင်းကဟာလေးကိုထည့်လိုက်မယ်။အဲ့တော့ထည့်ဖို့ရာအတွက် recording ကို stop လုပ်ဖို့လိုတယ်နော်။အခု record လုပ်နေသေးပဲနော်။ဘာဖြစ်လို့လဲဆိုတော့ဒီမှာအောင်လေးကပိတ်နေတယ်။ record လုပ်နေသေးပဲ။ဆိုတော့ record လုပ်တာကို stop လုပ်ချင်တယ်ဆိုရင်လေဒီ window key ရဲ့ shift ရဲ့ Q ရဲ့နှိပ်လိုက်တယ်။ဒါဆိုရင်စနောင်းညီမလုပ်တဲ့ recording ကဒီထဲမှာတိုင်ပြတ်ထွက်လာတယ်။အဲ့တော့ record လုပ်တာကို stop လုပ်ချင်တယ်ဆိုရင် window key ရဲ့ shift ရဲ့ q နော်အားလေးနှိပ်လိုက်ပါတယ်ဒါဆိုရင် record လုပ်တာကတန်ပြီးတော့ stop ဖြစ်သွားတယ်အဲ့တော့ဒါကဟောလေဆောနာပြောခဲ့တယ်လို့ပေါ့နော်ဒါ diary record လုပ်နေရတာဆိုတော့ကြာတော့လေဟိုအတန်တွေဘာရရှိနေလေးရှိတယ်မှာရှိမယ်ဟိုပြီးသွားရင်ဟိုကိုကအမားပါသွားတယ်ဆိုရင်လည်းဒါတစ်ဖြတ်ပေါ့နော်ခြေပိုင်းကတော့ကောင်းကောင်းပြောခဲ့တယ်ဒုတိယတစ်ပိုင်းတော့ကြာမှာအမားပါသွားတယ်ပေါ့နော်ဒါမျိုးဆိုရင်ပို့တဲ့အဆင်မပြေနိုင်ဘူးပေါ့နော်ဒါကြောင့်မလို့ကိုကတစ်ခါလေဒါလေးကိုဟို record ထည့်ခြင်းနဲ့ဆိုရင်တော့စာကနေက recording software တစ်ခုနဲ့ record လုပ်ပြီးထည့်တာပို့ပြီးအဆင်ပြေပါတယ်။ဒါမှမဟုတ်ရင်လည်းလေဟောနောက်တနည်းကဒီလိုမျိုးဟို record လုပ်ပြီးထည့်ခြင်းတာဆိုရင်အသင်မပါပဲနဲ့ပေါ့နော်။တစ်ခုတည်းကိုပဲ screenshot ပုံစံမျိုးလုပ်ချင်တာဆိုရင်လေဟိုဟာရှိ snippet tool ဆိုတာရှိရဲ့။ဒီပုံစံလေးလေ SNIPPING snippet tool ဆိုတာလေလူကားကြောင်လေဟိုဖြတ်ညက်ခဲ့ပေါ့နော်ဖုန်းထဲမှာဆိုရင် screenshot ရိုက်တာပေါ့ဒီမှာဆိုရင် snippet 2ဖြတ်ညက်ခဲ့လောက်တာလေ
อาสมอ sleepy too อยู่ไรเด้ยี่ซอยส่วนนี้ตัวฟ้าจ้าลาบาลิเน่ตัวมีอะไรเราไม่ติดยี่มาสักหน่อยไหมยี่มานิวส่วนนี้ปล่อยไอ้นิวลิวเด้ยี่โอ้ยี่มาสักโอเคโอเคพี่ตัวเรามากรุ๊ปเจเน่หาลิท่าจ้าช่วยดูใหญ่ที่ presentation นี่เป็นรูจินาละเนาะถ้าเรียนช่วยดูใหญ่โอ้ถ้าส่วนมารู้กันได้ปกนี่เนี่ย save file ดูใหญ่ภายในพิโอ save as คนในพิโอติ้งในดูใหญ่ถ้าได้ปกนี่เนี่ยก่อนเนาะแล้วมันไม่พอผู้ส่วนเนาะตะคุ่งเนาะสักครู่ช่วยใช้ชนะส่วนเนาะเลยที่กี่บ่มาเนี่ยเป็นลิมาไป PRDSCR ส่วนนี้ไปเนาะไอ้ PRDSCR นี่นี่ไรเด้ยี่ต้อยังยี่แท้มาตัวพิโอcontrol v นี่ไงเด้ control v ถ้าส่วน paste จ๋าล่ะจมารู้ว่าสักคนนี้โอ้ copy paste ปนเสร็จนี่ป่ะเนาะแล้วเราไล่ตาโอเคโอเคเสียยาล่ะไม่ดีเอาอย่ามาอย่ามาเชื่อดูป่ะโอเคป่ะโอเคโอเคถ้าส่วนบางเรื่องมีสิ่งที่เรียนเช่นโอเคถ้าสมมุติว่ามีเสียงไม่ชัวร์โซลูชั่นที่สกรีนแชร์ท่าเดียวสต็อปลงไล่ดอมเนาะนี่สมาปูตะคุกเปียวสาชีเลยสมาปูลงไล่ดอมเนาะโอเคไปเจสุดมาเสียมาโอเคไปเจสุดมาเสียมาเจสุดมา